ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းစစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းပြီးတဲ့နောက်မှာနမဲဇိုးနဲ့ကြော်ကြားတဲ့စစ်တပ်ထဲကိုမဝင်လို့ကြတဲ့လူငယ်အများပြားတော်လိုင်းတပ်ဖွဲ့တွေထဲကိုချိတ်ဆက်ဝင်ရောက်နေကြပါတယ်။ဒီထဲမှာ BPLA လို့ခေါ်တဲ့ကြပြဆရာမောင်စောင်းခဦးဆောင်တဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော်တဲကိုလည်းနေပဲအသီးသီးကလူငယ်တွေအများပြားရောက်ရှိလာကြပါတယ်။ဧပြီလအတွင်းကကင်းပြင်းတဲ့တနေရာမှာ BPLA ရဲ့အပတ်စဉ်6တင်းနှန်းစင်ပွဲပြုလုပ်ခဲ့ပါတယ်။တပ်သားတွေတရားကျော်တင်းနှန်းစင်ခဲ့တဲ့အထက်မှာပင်းတရားမျိုးဇာတိဖြစ်တဲ့အသက်28နှစ်အရွယ်ရဲဘော်ရိုနင်လည်းပါဝင်ပါတယ်။အစိုးရတော်ဘုရားရှိခဲ့တဲ့အစီအစဉ်ကပါလေ။အဲအဲ့ကြရအတုံးကတော့ကျွန်တော်စိတ်ကမပြတ်သားသေးဘူးပေါ့ဒီသားသူတွေတစ်ဖက်ရှိရဲပေါ့စီးပွားရေးကြောင့်မအဓိကကျွန်တော်အဲကြောင့်ဝင်တဲ့ကိစ္စနည်းနည်းနှောင့်နှေးသွားတယ်ပေါ့ဒီနောက်ပိုင်းကျတော့မဖြစ်မနေဒီစကားသားထုတ်လိုက်တာပေါ့ဒီစဉ်းစားထမ်းတော့ဒီလိုထုတ်ကြတဲ့ဒီနောက်ပိုင်းတော့ကျွန်တော်ယူရတော့မှတစ်ဖက်ပေါ့ပြန်မယ်အဲဒီဘက်ကိုပဲသွားမလားဆက်လို့အဲ့မှာပဲဆက်နေပြီးတော့ဒီလောက်တော့ထိုင်ဆောင်မလို့ပေါ့နောက်ပိုင်းစဉ်းစားလိုက်တော့အားလိုက်တော့ဖြစ်တော့ဘူးဒီမှာဆက်နေလို့ပေါ့လေဒီသားသူလည်းကိုကြည့်နိုင်တော့ပေါ့လေဆက်ရှိနေတာနဲ့ကျွန်တော်ဟုတ်ပြီကတော့တော့မယ်ဘူးတော့မယ်ကျွန်တော်ဆုံးမချက်ကတော့လည်းနဲ့တော့ရှာခဲ့တော့မဟုတ်ပေါ့တော်တော်ယူဖို့ပဲကျွန်တော်ချိန်ယူရတယ်စဉ်းစားရတယ်ပေါ့အဲနောက်ပိုင်းမှာကျွန်တော်ဒီရှာဆုံးမချက်ကိုပြန်ပြန်ရှာပြီးတော့ဒီဘက်ကိုလာဖြစ်သွားတာမန္တလေးသားဇာတိဖြစ်တဲ့ခေါ်ရကားဗမာကပြားဖြစ်သူရဲဘော်ရက်ခါကတော့ဖက်ဒရယ်ပြည်နယ်တိဆောက်ရေးမှာဗမာပြည်နယ်ကိုစားပြုတက်လိုအပ်တယ်လို့ယုံကြည်ချက်ရှိသူပါတစ်တုံညာနှစ်ခုစစ်စင်ရေးအပြီးမှာလက်နက်ကင်ဖို့ဆုံးဖြတ်ခဲ့တဲ့ရဲဘော်ရက်ခါဟာတာဝန်ကျရာနေရာမှာစစ်ကောင်စီကိုတိုက်မယ်လို့ဆုံးဖြတ်ထားပေမဲ့သူအတိုက်ချင်းဆုံးနေရာကပြင်ဦးလွင်မြို့ဖြစ်တယ်လို့သူကပြောပါတယ်ပြောတယ်ဒီကတိုက်ချင်တာဟောလဲဆိုတော့ပြောတယ်မှာ DS ရှိတယ်ဒေါ်ဆိုင်ကြီးပေါ့နော်ဒေါ်ဆိုင်ကြီးဒေါ်နေဝှထုတ်ပေးနေတဲ့ကြောင်းရှိတယ်အဲ့ဒါရှိတယ်ပြီးတော့ပြောနေရနဲဟိုမဟာဗျူဟာရသူတို့ခြေကုပ်ယူထားတဲ့နေရာလည်းဖြစ်တယ်အဲ့တော့တိုက်ချင်နောက်ထပ် BBL ရဲဘော်တူကတော့အစ္စလမ်ဘာသာဝင်ရဲဘော်ကပားဖြစ်ပါတယ်သူကအနာသိမ့်ပြီးစဆန္ဒပြပွဲမှာဖန်ဆီးခံရပြီးရက်အနေငယ်ထောင်ချဘူးပါတယ်မိသားစုစီးပွားရေးအခြေအနေကြောင့်လက်နက်ကင်တက်တီကိုမဝင်ဖြစ်ခဲ့ပါဘူးအနာသိမ့်ပြီး၃နှစ်ကျော်အကြာမှာလက်နက်ကင်တွန်လှန်ရေးသမားတယောက်ဖြစ်သူ့ကိုတွန်းပို့ခဲ့တဲ့အရာတွေကိုရဲဘော်ကပားပြောပြတာကဒီအချိန်မှာကျွန်တော်တီးလိုက်ရတာတကူကတော့ကျွန်တော်တို့လိုအတိုက်ရငယ်တဲ့လူတွေနဲ့ဖမ်းမိတဲ့လူတွေကကျွန်တော်လောလောအရွယ်တွေပါပဲပြီးတော့မပတ်စံမပေးနိုင်မှမထွက်ခဲ့တဲ့လူတွေပုံရှိပါပြီးတော့ကျွန်တော်တို့လိုအပြင်မှာအတိုက်အရွယ်တွေရှိတဲ့လူတွေကလည်းအများကြီးစကားဆရတိုက်ခိုက်မှုခံနေရပါတယ်အဲ့လိုအကြောင်းကြောင့်ကျွန်တော်မျိုးကျွန်တော်တို့ဒီဟိုရလာရတဲ့အကြောင်းရင်းပေါ့ကျွန်တော်တို့ဒီအစ္စလမ်ဘာသာကြီးဘာသာမှာကြတော့ပေါ့ကျွန်တော်တို့လူမျိုးတွေအတွက်ဒီလိုနည်းနည်းတော့အောက်ကျခံရတာပေါ့ဒီနိုင်ငံမှာဒါပေမဲ့အခုကျတော့ BBL ကထုတ်ပြန်လာတဲ့အမိတ်ကျတော့တိုင်းရင်းသားတွေဘာသာကြီးတွေအကလုံးတန်းတူထားမယ်ဆိုတော့ကျွန်တော်တို့ပိုပြီးကောင်းတာပေါ့ BBL ရဲ့တသားတိရဲဘော်ဒီထဲမှာလိန်စိတ်ခံယူမှုကွဲပြားသူရဲဘော်ဂျယ်ရီလည်းပါဝင်ပါတယ်။အသက်22နှစ်အရွယ်ရဲဘော်ဂျယ်ရီဟာအနာသိမ့်ပြီးနောက်ဆန္ဒပြပွဲတွေမှာတောက်လျှောက်ပါဝင်ခဲ့တယ်လို့တော်လိုင်းတပ်ဖွဲ့တွေကငွေကြေးထောက်ပံ့တဲ့အလုပ်တွေလုပ်ခဲ့သူတူပါ။စိတ်ကတော့ဝင်မှုတော့ရှိရယ်ဘောနော်။ဒါပေမဲ့ကျွန်တော်တို့အင်းသားစုခက်ခဲတယ်ဒီလာဖို့ဘောနော်အင်းအခွင့်မပြုတာတွေရှိရယ်။အဲကြောင့်မို့ကျွန်တော်တို့ဘက်ကဒါပေမဲ့အကုန်လုံးလည်းဒီထဲဝင်မယ်ဝင်ဆိုဝင်လိုက်မယ်ဆိုတော့ထောက်ပံ့မဲ့သူလည်းမရှိတော့ဘူးလေနော်။ကျွန်တော်တို့ကဒီတော်လိုင်းတစ်ခုမှလုပ်ငန်းအညီလူညီမျှဖြစ်အောင်လုပ်ရတာဟုတ်။အဲ့ကြောင့်မလို့ကျွန်တော်လည်းလက်ကလည်းလည်းမရဘူးသူအဲ့ကြောင့်ကျွန်တော်ကဒီဒါလည်းခက်ခဲရှိတာမလို့ဒီမှာပဲထားဖို့လုပ်ခဲ့တယ်အခုနောက်ပိုင်းဒီကျွန်တော်လောကစိတ်တွေပြင်ထန်လာတဲ့အခါမှာကျွန်တော်တို့ဒီလာဖို့ဆုံးဖြတ်ခဲ့လိုက်တာအခုနှစ်ဖေဖော်ဝါရီ10နောက်ပိုင်းမှာစစ်ကောင်စီရဲ့စစ်မှုတန်းစင်ကောက်ယူမှုတွေနဲ့တပါတဲ့ထောက်ဖို့တွေကပါရှာဖို့ဖန်ဆင်းလာတဲ့အခါဂျဲဘော်ဂျဲဘီကိုလက်နက်ကင်တွန်လှန်ရေးသမားတယောက်ဖြစ်လာစေခဲ့ပါတယ်သူဟာပြည်ပနိုင်ငံတစ်ခုကိုလှုပ်သွားလို့ခုအားလုံးပြင်ဆင်ပြီးသူပါပြင်းထန်တဲ့ယုံကြည်ချက်ကြောင့်လက်နက်ကင်ခဲ့ပေမဲ့သူ့အတွက်ခက်ခဲတဲ့စစ်တနန်းနေရက်တွေကိုဖျက်ကျော်ခဲ့ရပါတယ်။ဒါပေမဲ့သူ့အတွက်နောင်တမရှိဘူးလို့ခုလိုပြောပါတယ်။အဲကျွန်တော်ဘလောက်တော့ခက်ခဲလဲဆိုတော့ကျွန်တော်ဥပဒေလေးဝင်ချာကြီးရရောက်ချင်းပထမနေ့ရောကျွန်တော်ငုံမိတယ်ဗျ။အဲလိုလဲဆိုကျွန်တော်တို့ဘဝမှာပေါ့နော်။အဲအိမ်မှာဆိုလို့ရှိရင်ကျွန်တော်လောကဟိုတယ် life ကိုကျွန်တော်အရင်ပြင်မနာမလုပ်ခဲ့ဘူး။ဒါကြောင့်မလို့ဒီရရောက်ချင်းမှာကျွန်တော်9နိုင်ခွဲထိုင်ဆိုင်ထိုင်ရတယ်2ရက်ထိုင်ရပြီးတော့အဆောင်စားဖို့တဲ့မျိုးရီထိုင်ရတယ်ပေါ့နော်။ဒီခက်ခဲမှုကြောင့်ညာဘက်တစ်ခါတော့ငုံမိရဲ့ဘာလို့လဲဆိုတော့အိမ်မှာတော့ဘာတာကိုလာတဲ့ထဲဖို့ရေး20လီတာပူတာမမကြည့်ဘူးနော်ဒီမှာအကြခက်ခဲမှုတွေဒီဆိုင်ထဲတစ်ပြိပြိနဲ့ကြော်ဖြတ်လာတယ်အားတွေအကုန်လုံးလည်း
ပြီးခံမယ်လို့ဇုတ်ဖြတ်ပြီးတော့မှဒီပဲရောက်လာတာမင်းတို့စစ်သားကောင်းတွေဖြစ်မှာပဲမကောင်းတဲ့စစ်သားတွေကိုလုတ်တင်ပြီးတာမင်းတို့ကိုယ်တိုင်တောက်တလွဲလုံရင်တော့မကောင်းတဲ့စစ်သားလည်းကြီးတဲ့ပူကြီးဖောက်ဖို့ပဲရှိတယ်မင်းတို့ကောင်းမှမကောင်းတဲ့သူကိုတုတ်တင်လို့ရတယ်အဲ့တော့မင်းတို့စစ်သားကောင်းတွေဖြစ်ဖို့လိုရတယ်စစ်သားကောင်းဆိုတာကမိန်းနာကန်တာစီးစနစ်ကြတာတင်းဝဲစည်းကမ်းလိုက်နာတာကိုပြောတာဖြစ်တယ်မြေရန်ကိုယ့်ရဲ့စစ်သားဖြစ်မှုမမေ့နဲ့နာမနာကြီးဘယ်တော့မှမထားနဲ့လူပြင်းသူ့မှုတွေစိတ်မှုတွေရေးကြီးဆုံးပဲတင်းနှင်းစင်းပြီးနောက်မှာဖာပုံကိုရှည်တန်းထွက်မဲ့ရဲဘော်တွေကို BPL တာဝန်ခံမောင်ဆောင်ခါကရှေ့ထွက်မိန်ကွန်းပြောနေတာပါတင်းနှင်းစင်းရဲဘော်အစ်တွေဟာအခုဆိုရှည်တန်းရောက်သူတွေရောက်နေကြပါပြီရန်ကုန်သားကိုတီဟာကတော့အခုဆိုရင်သူဖြစ်ချင်တဲ့စစ်သားတူဖြစ်ပြီလို့အခုလို့ပြောပြပါတယ်စစ်သားတယောက်ဖြစ်ပေါ်တာကျွန်တော်ငငယ်တည်းကအိမ်မရှိပါဒီစစ်သားဖြစ်နိုင်တဲ့အကြောင်းရင်းတွေကကျွန်တော်ဒီအာနာရှင်ကထုတ်ပြန်ထားတဲ့စီကမြင်းစီမြင်းကတ်ကြတဲ့ရှိရအတွက်ကျွန်တော်မှအခြေအနေမျိုးမျိုးကြောင့်ဝင်ခဲ့မလဖြစ်ခဲ့ရတဲ့ကြီးမှန်းချက်တွေပါဒါပေမဲ့ဒီအချိန်မှာအာနာရှင်စနစ်ကတို့ကအမျိုးမျိုးနှိပ်စက်နေတဲ့အချိန်မှာကျွန်တော်ဒီအာနာရှင်စနစ်ကိုတို့လိုဖွဲ့စည်းထားတဲ့စစ်တပ်တပ်ကိုကျွန်တော်တို့လည်းစစ်တပ်တပ်ပုံစံနဲ့ဖွဲ့စည်းထားတဲ့ပုံစံနဲ့ပဲတွန်းလှန်ခြင်းလို့ပါကျွန်တော်စစ်သားတယောက်ပုံစံနဲ့ရွေးချယ်တာပြီးခဲ့တဲ့ဖေဖော်ဝါရီ10ရက်နေ့ကနိုင်ငံသားရေးစစ်မှုထမ်းရမယ်လို့စစ်ကောင်စီကကြေညာပြီးနောက်မှာအခုဆိုရင်ဒုတိယတုံစစ်တင်နှန်းတွေစတင်ခေါ်ယူနေပြီဖြစ်ပါတယ်။နိုင်ငံတော်ထမ်းချုပ်နယ်မြေတွေဆုံးရှုံးနေတဲ့စစ်ကောင်စီတပ်ဟာတပ်သားတွေဖြည့်တင်းပြီးအာဏာလက်မလွတ်ရရေးကြိုးပမ်းနေတာဖြစ်ပါတယ်။ဒီလိုကြေညာပြီးနောက်ပိုင်းလူငယ်များပြားပြည်ပနိုင်ငံတွေကိုရရနီးနဲ့ထွက်ခွာကြသလိုတော်လှန်ရေးတပ်တွေကိုဝင်ရောက်လာတဲ့လူငယ်တွေလည်းရှိနေပါတယ်ခင်ဗျာ။